ဒီလိုမျိုး Venom ဖတ်နဲ့ AMBD ကိုဘယ်လိုလုပ်ရမလဲဆိုတာကိုပြောပြမယ်ဖြစ်ပါတယ်ကျွန်တော်ရဲ့ channel ကို subscribe လုပ်ရသေးရင်လုပ်သွားပြီးဖို့တောင်းဆိုပါတယ်ဒါဆိုဆက်လိုက်ကြအောင်အရင်ဆုံး Chrome browser ထဲကိုဝင်ပေးပါပြီးရင် taskbar မှာ pin pass လို့ရိုက်ချလိုက်ပါဒီနေရာကိုနှိပ်ပေးပါ create ဆိုတာကိုနှိပ်ပေးပါဒီနေရာမှာ Gmail တစ်ခုနဲ့ဝင်ပေးပါအကောင့်သေးဆိုဒီပေါ်နားမှာ100ရှိပါတယ်အောက်ကနေရာမှာဗီဒီယိုတစ်ပုဒ်ကို30ဆိုတော့ကျွန်တော်တို့သုံးဖို့ရပါတယ်ပြီးရင်အဖတ်ဆိုတဲ့နေရာကိုရွေးမယ်ဒီထဲမှာရှိတဲ့အဖတ်တွေခုံသုံးလို့ရပါတယ်ကျွန်တော်ကတော့ဒီ Venom ဖတ်ဆိုကိုသုံးမှာဖြစ်ပါတယ်ဒီနေရာမှာကိုကြိုက်တဲ့ပုံကိုရွေးထည့်ပေးလိုက်ပါပုံထည့်ပြီးရင်အောက်က create ဆိုတာနှိပ်လိုက်ပါဒီနေရာမှာကျွန်တော်တို့100ရာခိုင်နှုန်းပြည့်အောင်စောင့်ပြမှာဖြစ်ပါတယ်ဒါဆို Venom ဖတ်နဲ့ AMBD ကိုဖြစ်သွားပါပြီ download နေရာကိုတစ်ချက်နှိပ်မယ်ပြီးရင် Messenger နဲ့သွားမယ်ဒီနေရာမှာကိုကောက်ကိုပြန်ထည့်မယ်ထည့်ပြီးရင် Messenger နဲ့သွားမယ်ပြီးရင်ဒီနေရာမှာကိုရဲ့ဗီဒီယိုကိုစေးလိုက်မယ်စေးပြီးသွားပြီဆိုရင်ကပ်ကတ်ထည့်သွားမှာပဲဒီနေရာမှာ new project ကိုနှိပ်မယ်ကျွန်တော်တောင်းထားတဲ့ဗီဒီယိုကိုနှိပ်လိုက်မယ်အဲဆိုတာနှိပ်မယ်ဒီနေရာမှာကျွန်တော်တို့ကနောက်ခံပင်ပါဆိုတဲ့ logo ကိုပေါ်နေပေါ့နော်အဲ့ဒီ logo ကိုဖြောက်မယ်ဒီဘက်နည်းနည်းဆွဲမယ်ကျွန်တော်တို့ဒီလောက်မှဖြတ်မယ်ပြီးရင်ဒီလိုတစ်ချက်နှိပ်ပြီးရင်အောက်က split ဆိုတာနှိပ်လိုက်ပြီးရင်နောက်ကဟာကို delete လုပ်လိုက်မယ်ပြီးအဲ့ဒါကိုကျွန်တော် copy ခုမယ်အောက်နားက duplicate ဆိုတာလေးကိုတစ်ချက်နှိပ်မယ်ပြီးရင်နောက်ကနေရာကိုတစ်ချက်ထားပြီးရင်ဒီဘက်လည်းဆွဲပေးပါထပ်ပြီးတော့ဒီ reverse ဆိုတဲ့ပုံလေးကိုနှိပ်ပေးပါခဏဆောင်ပေးပါဒါဆိုရင်ရပါပြီကျွန်တော်ပြန်ဆက်ကြည့်မယ်ဒါဆိုရင်ဆင်ပြေသွားပါပြီပြီးရင်အပေါ်ဆုံးနေရာမှာ180ပြီကိုထားပေးပါပြီးရင် export ဆိုတဲ့ဟာလေးကိုနှိပ်လိုက်ရမှာပဲဒါဆိုခဏဆောင်ပေးပါဒါဆိုဘန်တို့အဖန်နဲ့လောက်တာကိုပြီးသွားပါပြီဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျဗီဒီယိုလေးကိုစုံနေကြည့်သွားပြီလို့ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာထပ်တွေ့ပါမယ်ဗျဘိုင်ဘိုင်